เอ่อရှင်ပြီးတော့မပြစ်နိုင်လို့ရှိရင်ဖြည့်ရှင်မပြစ်နိုင်ရင်ဖြည့်ဖြည့်ဖြည့်ဘဟုဟောတိជីထွားជីထွားလာမယ်နောက်ကြတော့ဗာပြေလာမလဲအခန္တိသောသီမခန္နေဘူးဟိဆိုတဲ့အစင်မျိုးကိုရောက်လာမယ်အဲဒီလိုဖြည့်ဖြည့်ချင်းသီမခန္နေတော့ဘူးဆိုတဲ့အစင်မျိုးကိုရောက်လာပြီဆိုတဲ့အခါကျရင်တော့ဝစီကံမောရောက်မယ်ကာယကံမောရောက်မယ်အဲဒါကြောင့် အဘဟောတဝဘဟုဟောတိဝတ္တတိသောအခန္တိသောအခန္တိသီမကနိုင်ဘူးဆိုပြီးတော့ဖြစ်လာလိမ့်မယ်အခန္တိသောသီမကနိုင်တဲ့အနေထရောက်လာပြီဆိုရင်အာသင်္ကီပရိသတ်ရဲ့ပါတယ်လဲတယောက်တယောက်ညီးကပ်နေပြီတဲ့ဘယ်လိုဖြစ်နေလဲညီးကပ် ชิดตัวเฉยๆญีกัดตากะฉิโลญีเลยเวท่าหอริมาอเมถ้วยพี่တော့เตี่ยวเนี่ยเตี่ยวญีกัดนี่ล่ะเตี่ยวกะแลกะบะอาชีพยาหยอกเตี่ยวกะกะบะอนอกพยาหยอกเลยโซว่าซอเตี่ยวกะจัมมันมันเตี่ยวกะอังกฤษมาไอ้หลูเนี่ยวกะเมโลกูไม่อยากบาเมโลไม่อยากมองโลกูไม่อยากดาตันย้อนเส้นตะเมียวไปนี่ญีตะเลยสู้ยิงกอดาเลยญีล่ะมาเน အဲဒီလိုညီကပ်မှုကိုဖြတ်တောက်မပြင်းနိုင်လို့ရှိရင်အလုံးပင်ပန်းတက်ညံ့ညံ့အိမ့်လိုက်ပြီဆိုလို့ရှိရင်မုံသူကိုအဲ့ဒါတတိတရရဖြစ်နေတဲ့ပုဂ္ဂိုလ်ကညာလုံးပေါ့အိမ့်မပြောဘယ်လိုပြကလေးစားချီရမလဲဒီကောင်ကဘယ်လိုစော်ကားသွားတာအဲ့ဒါတွေးပြီးတော့ပဲလဲလှန်နဘူးပေါ်လက်တင်လို့စဉ်းစားအော်ကျော်ကောင်ကြီးပူလာတော့မောက်ကမောက်ပြီးတော့လက်ပေါ်နဘူးတင်စဉ်းစားမောက်လက်လှန်လိုက်နဲ့
Bakole? Era yo diwana minda natogo so yare te kata jame. Dada di dando do do bo shire kodan sore di amye miyoko. Hangari ma meshanga tandama. Dan kodan doge do do kodan yo di meshanga tandama. Mava we beva wa ma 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 pshipa ya se nerolo. Idavana di sula miyoko be hangari ya sa mi dong so bare. ดาวราโตสุโกตนเตระตะจามินทีดิสาตะเตยาติเปนัยเปตวาบาระโลยาสีกังสวามะตวยตังสุรามุไลปาเปตะติโดติยะมะภิปะยะสีเนสุตองนากะโดธะปาสุตองโกฏะเนโดธะฉานะบะวะอะลุลุนังเลตวามะติ เบจองโทษะกูยมมงตะเลโทษะยิอภิอารีนวะจ้องแมพวยยมมงพวยริกูเปาะซ้ํามาสิติสรอกยะติกะดุฏฐะตะปรุตตะวาสะปรมัตโตอนันตระตัตโปปานิตโตตันโตตัตถะตะปรมากติโทษะโกฏะตมุฏฐานโตตัตถะโตตังนะโรสยิ โอ้นัตโตตะนินตะจะเมดุฏฐะตะโธตะถั่วเตปุคคโกอาโธตะถั่วเตปุคคโกมาพรุตาวาสังจันตังยั่งปะเดสกะลงฤหาถั่วละไล่เมโธตะผิดเตปุคคโกเยนึกกะบาฤถั่วละเลจันตังเนสกะฤยั่งปะเดสกะฤถั่วละตะเตวสีกันยกบ่าโกราโรงกะรอมโนกัมมาเบ่ชิจันตังเนสกะฤถั่วละ ลูลูชิ้นပြောလိုက်တာဒီကောင်ခွေးလိုကောင်ပဲဆိုပါစို့ဒီလိုပြောရင်ဟိုပြောခံရတဲ့လူကတကယ်ခွေးမဖြစ်ပါဖြစ်သွားသလားခွေးဆိုတဲ့အလွန်ညံ့တဲ့စကလုံးကြီးကသူ့ဘာသာထဲမှာရောက်ဒါဆိုဆက်လက်ပြီးကြံတာတွေကိုယ့်အကိုစဉ်းစားယူရောအလွန်ရိုင်းပြတဲ့စကလုံးနေနဲ့တက်တလဲလဲပြောနေလို့ရှိရင်ပြောခံရတဲ့လူကပြောတဲ့အတိုင်းမဖြစ်ဘူး ပြောတယ်လူရဲ့ပဇတ်ထဲမှာပဲအဲ့ဒါတွေကမျိုးထားသလိုငုံထားသလိုဖြစ်နေတာဗျ။နွားလိုကောင်းဆိုလိုက်လို့ရှိရင်နွားရဲ့သူ့ပဇတ်ထဲကရောက်တယ်။ခွေးလိုကောင်းလို့ပြောလိုက်ရင်အဲ့ဒီခွေးကသူ့ပဇတ်ထဲမှာဖြစ်။နွားလိုခွေးလို့ဆိုတော်သေးတာပေါ့။ဟိုဟာလို့ဆိုလို့ရှိရင်အဲ့ဒါသူ့ပဇတ်ထဲဖြစ်။အဲ့ဒီလိုနော်။အဲ့တော့သူတစ်ပါးကိုနှိမ့်ဆက်ခြင်းလို့မစင်နဲ့ထွေးမဲ့ကွာဆိ
ngon bi do tu mya go thwe mae lo chan da lo be ta cha ya
အဲ့ဒါကြောင့်မို့လို့ဒီဒေါသငါမဖြစ်ချင်တာပရိသတ်ရေဒေါသရေအကြောင်းပဲဖွယ်အာဒီနဝပေါ့နော်ဒေါသဘရုဒဝါစပရမသောအနန္တရာအနန္တရာနောက်ကြတော့ဗာလေးပြလမ်းလဲဆိုရင်ပရမသောပရိသတ်ရေဗာပြစ်တယ်လဲပရမသပြန်ပြောကြည့်ပရမသဆိုတာဒီစလုံးကိုဒီပရိသတ်ရင်းနှီးပါလေ သေလဗတ္တပရမသနော်အလိုရှင်းနေပြီလားအမှားကိုဆုတ်ကင်ထားတာကိုဒါပရမသပေါ့ဟေးမင်းလုံနေတာဒီမှန်နေပြီငါလောက်ဆရာမလုံနဲ့ကွာငါလေငါတို့ဘကိုရောက်ရောက်ဒီလိုလားငါမြင့်ငါဆိုင်စကိုင်းရောက်ရောက်ပေါ့ကွာငါနဲ့ငါထိုက်မခိုင်ချိုးချင်ချိုးပေါ့ကွာဆိုတာဗာလေပရမသအပြောမခံဘူးနော်အမှားကြီးကိုလည်းအတင်းဆုတ်ကင်ထားတာမျိုးကိုဗာခေါ်လေပရမသ အဲ့ဒါကြောင့်မို့ဒီဒေါသမဖြစ်ချင်တာတစ်ချက်တတောထံတော်အဲ့ဒီနောက်ကြတော့ဒုက္ခနဲ့နှိမ့်ဆက်မယ်နောက်ဆုံးကြတော့တတ္ထတပရမဂတိအဆုံးဆုံးကြတော့လက်နဲ့ဂိုင်းဆွဲပြီးတော့တတ်တဲ့အထိရောက်လာလိမ့်မယ်အဲ့ဒါကြောင့်တသမတ္တောကြောင့်တန်တာတိတန်တောသောသဘောရှိတဲ့ဒေါသသူရမကောနှိမ့်ဆက်ညှင်းစေတတ်တဲ့ဒီဒေါသမျိုးသေး မေဇံကသန္တမမှာဘဝိပေဘဝမမဖြစ်ပြရစေနဲ့လို့ဧတဝရတိဆုလကိုအဟံငါတရားစံမိတောင်းဆိုပါတယ်လို့ဒုတိယဝရနှစ်ခုမြောက်သောဆုလကိုရာစေတောင်းကမသွေးတောင်းဆိုတော်မူလိုက်ပါပေတည်းအိုရှင်သိလောဘမဖြစ်ပြရစေနဲ့လို့ဆုတောင်းနေ အဲဒီလောဘကိုဘာကြောင့်မဖြစ်ချင်တာရောလောဘရဲ့အကြောင်းပဲဖွယ်အကြောင်းအရာကိုကောင်းစွာပြောသမ်းပါပရိသတ်တတ္တိယဆူတောင်းကလောဘမဖြစ်ပြရစေနဲ့လောဘအကြောင်းလေးကိုနည်းနည်းကွန်မန့်ထရီဒီမှာလောက်တယ်အာလောဘသဟတာကာရနိဂတိဝေစနာနိစဒိသန္တိလောဘတမိသူတသမလောဘံနာရောစေသုဇံပတိသုဇံသင်္နေဟေတကြမင်း လောဘအမြန်ဖြစ်လာမယ်ဆိုရင်အာလောဘဆိုတာဖြစ်တတ်တယ်။ဘာဖြစ်မလဲ။အာလောဘအာလောဘနော်စလုံးနေနည်းနည်းဒီယူဆိုင်နားထောင်။အာလောဘပါဆောင်နေရေးတာ။အာလောဘဆိုတာလူတာ။ဘာလို့တာ။လူတွေ90တရာ။200-300ဆုဝေးပြီးတော့ဒုတ်တားတွေ။ကန်ဆောင်ပြီးတော့လာဟိဘေရွာသွားပြီးတော့တို့လူရောက် လာရဟိမိထလန်းကစောင့်ပြီးတော့ကာလန်းကစောင့်ပြီးတော့ဘာတွေကိုတို့ဘယ်လိုလုပ်ရအောင်အာကိုရောင်ကြီးတို့လူအုပ်နဲ့ဖောက်ကြရအောင်စသည်အဲ့လိုလူစုလူဝေးနဲ့လူရဲ့အနိုင်ကျင့်တာကိုအာလောဘမှာခေါ်လဲလောဘဖြစ်ဟေးဖူးတကြအဲ့ဒီလိုလူရဲ့မှုတွေဖြစ်တတ်တဲ့ကွာကမ္ဘာသူကမ္ဘာသားဘေးရန်များတာဒီလောဘကြောင့် အလောပနောက်တစ်လုံးကမှတ်တာသဟတာကာရဘာလဲသဟတာကာရဆိုတာအနိုင်ကျင့်တာဘာလို့တာအနိုင်ကျင့်အာနာနဲ့သမဟောလင်းနဲ့တယောက်ချင်းတယောက်ချင်းကနေလူအုပ်ကြီးပေါ်မှာအနိုင်ယူသွားတာအဲ့ဒီလိုအနိုင်ကျင့်ပြီးတော့ပစ္စည်းယူသွားတာတွေကိုဘာခေါ်လဲဆိုရင်သဟတာကာရ အလောဘသဟတာကာနောက်တစ်ခုကနိဂတိဗါတယ်လဲနိဂတိဆိုတဲ့ဥစ္စာကအတုလုတ်တာဘာလို့မလဲအတုလုတ်ပြီးတော့အဲ့ဒါပိုက်ဆံရှာတာဒီလဲမှအတုလုတ်မလားငွေစက်ကိုအတုလုတ်မလားပတ်စပို့အတုလုတ်မလားဗီဇာအတုလုတ်မလားဒီကနေ့ခေတ်စားနေတာအဲ့ဒါ အတုကမျိုးစုံမလားဘုန်းကြီးအတုလုံးမလားတိလန်းရှင်အတုလုံးမလားအတုတော်တော်စုံဟာစစ်ဘုအတုလည်းပဲရှိတယ်တော့အဲ့ဒီလို immigration အတုတို့ custom အတုတို့အတုပေါင်းများများစွာလှုပ်ပြီးတော့သူများခံကနေမတရားတဲ့နည်းနဲ့ယူသွားတာအဲ့ဒါကိုပါခေါ်လဲဆိုရင်နိဂတိဗါတယ်လဲနောက်တစ်မျိုးကဝင်းစနာဝင်းစနာဆိုတာလှစ်ပတ်တာတရားအပေါ်မှာတရားလှစ်ပတ်ကောက်ချစ်တာ ဝင်းစနာခေါ်အာတော်တွေကနေလာခဲ့တဲ့မြို့ကိုမရောက်ဘူးတဲ့လူတယောက်မြို့လာပြီးတော့ဆိုကြပါသောရုံလေးနှစ်ကောင်လာရောက်က
ကောင်ကခက်ကြီးကြီးတကောင်ကခန့်ငယ်ငယ်ဟေးကောင်မေဘာလို့တလဲမျိုးသားလူလေတွေကကြောက်ရုံလေးရောက်ပါလေဗျာဘယ်လိုလဲမဲစည်းလက်အကြီးကောင်200အငယ်ကောင်က100ရောပိုက်ဆက်100ဆိုပေးပြီးတော့အငယ်ကောင်ဆွဲချသွားတယ်ဒါအိုကေပဲတရားတန်ဖို့နောက်ကြတဲ့အဲ့ဒီလူချုပ်တွေပြန်လဲလာဟေးကောင်ဟိုအကြီးကောင်မဲစည်းရောက်မလဲ200မင်းကုန်းကတို့ပိုက်ဆံဘလောက်ပေးခဲ့လဲ100ပေးသွားပါတယ်ရော့အဲ့ဒီအငယ်ကောင်ယူထားလိုက်အဲ့ဒီလူစီကဝယ်သွားတဲ့အငယ်ကောင်ကိုပြန်ပေးတာအငယ်ကောင်ယူထားလိုက်ကုန်းကပေးတဲ့100ရဲ့အခုအငယ်ကောင်က100တန်းဆိုတော့မင်း100ပေါ့ကွာပေးအကြီးဆိုဆွဲချသွားတယ်ကိုကောင်ကသဘောကိုကြားတယ်ဟုတ်တယ်အငယ်ကောင်လေးက100ပေးတဲ့ပိုက်ဆံက100ငါ100ရလိုက်တယ်တောသားဒီလိုကြီးခံနေရတာများပြီနော်ပြောသားချင်းလေးချတာပဲပြိတ္တာကြီးဟုတ်လားအဲ့ဒါပါခေါ်လဲဝင်းစနာနော်အဲ့ဒါလူလူချင်းသာချားတယ်မအောင်မင်းနဲ့အဲ့ဒါလူကဘုန်းကြီးချားတာလည်းရှိသေးတယ်နော်အေးအဲ့ဒီလိုအဲ့တော့အာလောပါကလူအုပ်ကြီးနဲ့လူတာတဟသကာရကလည်းနဲ့အာနာတခုခုနဲ့အနိုင်ကျင့်ပြီးတော့လူတာနိဂတိကဘာလဲလဲနိဂတိကအတုလုပ်ပြီးတော့ပိုက်ဆံရှာတာဝင်းစနာကတယောက်တယောက်လှည့်ပတ်တာအဲ့ဒီလိုအာလောပသဟသာကာရဏိကတိဝေစနံနိစာလူအုပ်နဲ့နိုင်ချင်းချင်းတဥတယောက်ကနေလူအုပ်ကြီးပေါ်မှာနိုင်ချင်းချင်းအတူလုံးချင်းလှည့်ပတ်ချင်းကောက်ချင်းချင်းဆိုတာတွေဟာဘာကြောင့်ဖြစ်သလဲဆိုတော့လောဘသမုဋ္ဌာနာလောဘကြောင့်ဖြစ်တာဘာကြောင့်ဖြစ်သလဲအဲ့ဒါကြောင့်လောဘတမိသူလောဘရှိနေတဲ့ကမ္ဘာလောကကြီးထဲမှာအဲ့ဓာတွေဒိဋ္ဌံတိထင်ရှားဖြစ်ပေါ်၍နေကြလေကောင်းကြီးတသမာထို့ကြောင့်ဒန္တာဒိဋ္ဌံတို့သောဘရှိတဲ့လောဘံလောဘမျိုးကိုလောဘမျိုးသည်မေရှံငါသန္တမမပဝေပေဘဝမှာမဖြစ်ပြရစေနဲ့တော်လို့သတ္တုဒ္ဓံဝရံမဟုတ်ဘူးတတိယဝရံသုံးခုမြောက်သောဆုလတ်ကိုရာစီကောင်းစွာမသွေတောင်းဆိုတော်မူခဲ့ပါပေသတည်းသရုဒ္ဓစုတောင်းကနိသနေဟသရုဒ္ဓစုတောင်းကဘာတယ်လဲသနေဟဆိုတာအသီးသနေဟသိနေဟဆိုတဲ့ဒီပုဂ္ဂိုလ်ကအသီးလို့အဓိပ္ပာယ်ရဒီကနေ့ခေတ်ဆန်းနေတဲ့ဟိုလားစူပါဂလူးဆိုတာမျိုးပဲအဲ့ဒါတချို့ကအဲ့ဒါခေါ်ကြတယ်ဝါရှောကကလေးတွေကတော့စင်ကောတဲ့အာကောင်းလို့အဲ့ဒီစူပါဂလူးဆိုတဲ့အကတ်ကောင်းတဲ့ကော်တမျိုးကိုစက်ကူနှစ်ရွက်မှာအဲ့ဒါကတ်ကြည့်အလဲကောင်ကော်လေးရှိတော့စက်ကူနှစ်ရွက်ကတ်ကတ်လိုက်ပြီးတော့ပြန်ခွာပရိသတ်ကြီးစက်ကူနှစ်ရွက်စလုံးပါဖြစ်နေပျက်စီးသွားတယ်ဘာကြောင့်ဒီစက်ကူနှစ်ရွက်ပျက်စီးသလဲအဖြေကတော့ကတ်လွန်းလို့မဖြစ်လို့လေဒေါလဘကိုတော်ကြီးတွေမနေ့ပြင်ကကြရင်အိမ်ပြန်ကြမှာစင်ကော်ရီနဲ့သူတို့ကတ်ထားအဲ့ဒီကော်ရီနဲ့ကတ်ထားတော့အလုံးပြန်ညမှာအဲ့ဒီကော်နဲ့ကတ်ထားလို့ရှိရင်ခုနကစက်ကုနှစ်ရွက်တော့ကတ်လုံးတော့ဘာဖြစ်လဲပျက်စီးတယ်နော်အဲ့ဒါနှစ်ယောက်မှာရားထဲမှာအစည်းကောင်းကောင်းကတ်ရင်အဲ့ဒီကတ်နေတဲ့အစည်းကိုတဏှာသိနေဟခေါ်တယ်တဲ့ခေါ်ကြည့်လိုက်တဏ္ဍာသီပဲလည်းအသိတဏ္ဍာအသိကပ်ပြီးတော့တယောက်တယောက်ချစ်ကြခံမျိုးကိုဟောဒီမှာကန္နရသေးကသိနေဟာဒီလိုသုံးပါတယ်ဘယ်လိုသုံးလဲအဲ့ဒါကြောင့်ဘဝအဆက်ဆက်တယောက်နဲ့တယောက်တဏ္ဍာနဲ့အသိကပ်ပြီးတော့မချစ်ပြရစေနဲ့တော့တဲ့မေတ္တာနဲ့ချစ်ချင်းတော့ပရိသတ်ကြီးချစ်ကောင်းတယ်နော်တဏ္ဍအသိကပ်ပြီးတော့ချစ်ရင်အကျိုးဆက်ကပါရလေ။ဟိုဓမ္မပဒမှာလှမ်းကြည့်လိုက်။တဏ္ဍယဇာယတိသောကောတဏ္ဍကြောင့်ပါရလေဆိုရင်သောကပဲရမယ်။ဘိမတောဇာယတိသောကောချစ်ချင်းကြောင့်ပါရလေသောကပဲရမယ်။ပိယတောဇာယတိသောကောချစ်ချင်းကြောင့်ပါရလေသောကပဲရတယ်။သစ္စာနှစ်ပါးကိုဘုရားဟောတာအဲ့ဒါကြောင့်တသမတောကြောင့်တန်တရိသံတို့သဘောရှိတဲ့သိနေဟံတဏ္ဍသိနေဟံနဲ့တယောက်တယောက်ချေရတယ်ဆိုတဲ့ချစ်ချင်းမျိုးကမာဘဝေငါတဏ္ဍပေဘဝမာမမပြစ်ပြရစေနဲ့တော်လို့သတ္တဝရ၄ခုမြောက်သောဆုလတ်ကိုရာစီ
ကောင်းစွာမသွေးတောင်းဆိုတော်မူလိုက်ပါပေသတည်းတနေဟသင်္ကတိတာကန္တာသင်္တိမနောမယပုထုတနေဟသင်္ကတိတာကန္တာကန္တာအနှောင်းအဖွဲ့အထုံးအဖွဲ့မနမြရေကတနေဟသင်္ကတိတတနသိနေဟနဲ့နောက်ဖွဲ့တာရေကြီးပဲ ဘုဒ္ဓမြောင်များစွာကောင်းသောကန္တာအနောက်ဘွဲ့တွေဟာသင်္တိလူသန်တံမြောင်များစွာဖြစ်၍နေတတ်လေကောင်း၏တာတော်နောက်ဘွဲ့တွေရှိကြပြီဆိုတဲ့အခါမှာဘုသံပြင်းစွာဥပဒါပင်တိပူလောင်နှိမ့်စေအခံခဲ၍နေကြလေကောင်း၏ဒါသမတောကြောင့်တဏ္ဍာရိသံဒုသောဘောရှိတဲ့သိနေဟချက်ချင်းဆိုတဲ့တဏ္ဍာသိနေအကိုမဘဝေဘေရောမမဖြစ်ပါရစေနဲ့လို့ ပါရန်စုကိုရာဇမိတောင်းဆိုပါရိတံဝရန်တုစုကိုတုံသင်တရားမင်းကြီးသည်သာတတရားသည်ပေးနိုင်ရင်ပေးသောခဲ့ပါတော်လို့ရာစီကောင်းစွာမသွေးတောင်းဆိုတော်မူခဲ့ပါပေသတည်းစုလေးပါတေကာကောဒစိတ်ထဲတယောက်တယောက်ဘယ်တော့မှမမြင်ပါရစေနဲ့နှစ်ကတော့ဒေါသ ကောက်ရုပ်ပုံမီးဆွဲသလိုတော့ဟုံးဟုံးနဲ့ဒေါသမထပါရစေနဲ့သုံးကတော့လောဘဖြစ်ပြီးတော့ဟိုကလေးကြိတ်တဲ့ဟိုကလေးလိုချင်တဲ့ဟိုကလေးလိုချင်တဲ့ဆိုတာမျိုးဘယ်တော့မှမဖြစ်ပါရစေနဲ့ဓမ္မစကြာမှာလှမ်းဖတ်ကြည့်လေနန္ဒီရာဂဗဟဂတာပြီးတော့ဘာပြောလဲတတရတတရဘိနန္ဒီနီနော်တတရတတရအဲ့ဒါဘာပြောတာအဘိနန္ဒီနီဆိုတာအလုံးအလုံးကြိုက် တတရတတရခုမလေးကျိတ်တယ်ဒီမလေးကျိတ်တယ်ဒါလေးလေးကျိတ်တယ်ဟိုကလေးလေးကျိတ်တယ်ဆိုတာအဲ့ဒါတတရတတရဘိနန္တိနီပဲတခုတည်းနဲ့ကိုမပြီးနိုင်အဲ့ဒီလိုလောဘမျိုးဖြစ်ရင်ပင်မမီတဏ္ဍသိနေရတဲ့ချစ်အစိကခွာပြီးဆိုတဲ့ခါကျပါပဲလေသောကဖြစ်ပြီဒါကြောင့်ဒီလေးချက်ကြောင့်မဖြစ်ခြင်းဘူးတရားရဲ့မတောင်းတဲ့စုကတော့ဒါပါပဲပြိတ္တကြီးအဲ့တော့ချစ်ချင်းဆိုတာကိုထဲ့ထား အိန္ဒသာလလိုင်ကူမှာဘုရားနေနေတဲ့ကတရားလာမေးတဲ့မိကုန်16ခုထဲမှာကဗာကြီးပေးရနေမြားဘာကြောင့်လဲဆိုတဲ့အခါဘုရားဖြေတော့ကညဆောဘုရားကအိန္ဒမေစိယကြောင့်ဆိုပြီးတော့ဖြေသွားတယ်အိန္ဒမေစိယဘာကြောင့်ဖြစ်တယ်လဲဆိုတော့ဖြေခြင်းမုန်းခြင်းကြောင့်လို့ဖြေလိုက်တယ်အိန္ဒမေစိယဘာကြောင့်ဖြစ်ချစ်တဲ့လူအပေါ်မှာမေစရိယ ကိုချစ်တဲ့လူနဲ့သူများဆက်ဆံတာဘယ်လိုမှမကြိုက်နိုင်ဘူးဒါမေစရိယအိဒါကဘယ်ပေါ်ဖြစ်လဲဆိုတော့မုန်းတဲ့လူအပေါ်ဖြစ်တာမုန်းတဲ့လူအပေါ်ကျတော့အဲ့ဒီမုန်းတဲ့လူကောင်းစားတာဘယ်တော့မှမကြိုက်နိုင်ဘူးဒါကအိဒါအဲ့ဒီအိဒါမေစရိယရှိခြင်းကဘာကြီးဘာဖြစ်လဲဘေးရမြတ်အဲ့ဒီမှာတော့ဘုရားဖြေထားတာပရိသတ်ကြီးမမေ့အောင်မှဖြေခြင်းမုန်းခြင်းကြောင့်ဘာဖြစ်ရလဲအိဒါနဲ့မေစရ
ကြီးကတော့ခတ်တူတူနဲ့တရားမြန်မြန်ပြန်စီခြင်းလို့စုကိုတူတူတောင်းအပြည့်စုံတောင်းရမှာကတော့ပြိဿကြီးဘသူကိုမှလည်းမမုံမရစေနဲ့ဒါလေးလေးထည့်တောင်းရင်မကောင်းဘူးလားမချစ်မရစေနဲ့ဆိုတော့တွေ့လျာလူအကုန်မုံပြရမလားလို့မေးစရာကြီးအဲ့တော့ဘသူမှလည်းမမုံမရစေနဲ့ဘသူကိုမှလည်းမချစ်မရစေနဲ့ချစ်ချင်းမုံချင်းမှလွတ်ပြီးတော့အလယ်ကသွားပါရစေဆိုရင်ဒါအိချမ်းနဲ့မဟုတ်လားအဲဒါကြောင့်ပရိသတ်ကြီးအထူးသဖြင့်ဒေါလဘအရှင်မြတ်တွေအဲ့ဒီစုကန္နတောင်းတယ်လို့တောင်းကြရအောင်အလုံးစုံဤသို့ပြုရာမြတ်ပုံညကြောင်ဘဝထိုးထိုးနောက်အဟောဝေအမြေကိုဒသောတာလောင်မီအလိုကြီးလောဘသိနေဟအချက်မချက်လည်းရင်မုံအလုံးစုံသောကိလေသာဤအပြစ်တော်ဘေဘဝမှာမမဖြစ်ရပါလောဤသို့ပြုရမြတ်ပုံညကြောင့်ဘ
အဝထုထုနောက်အဟောဝဲအမြေကိုဒာဒေါသလောင်မီအလောကြီးလောဘသိနေဟာအချက်မချက်လည်းမုံအလုံးစုံသောကိလေသာဤအပြစ်တော်ဘေဘဝမာမမဖြစ်ရပါလို့အေးအဂိရိယသေးရဲ့ဆူတော်တရားစည်းစဉ်ချောင်းမြောင်းတဲ့အဓိပ္ပာယ်လေးများပါသလားမပါဘူးတရားအေးအေးစည်းစည်းစိတ်ချလက်ချပြန်မို့ကောင်းတဲ့ငါစည်းစိမ်သူမတောင်းဘူးဆိုတရားစိတ်ချလက်ချအေးအေးစည်းစည်းပြန်မို့ကောင်းတဲ့ဒါပေမဲ့တရားကမပြန်ဘူးဗျာဒီရသေးတရားစည်းစိမ်တောင်းတာမပြောရင်လို့ခြံထားတဲ့ထင်နေဆိုထပ်မေးတာဟုတ်ရှင်ရသေးနောက်တဆူတောင်းနေရှိအောင်မထင်နဲ့ပြောသားမအောင်နဲ့လှုပ်သေးတယ်အဲ့တော့ကန္နာကလည်းအေးဒါယုသသာပဲထင်ပြီးတော့သူကရှိပါလေတဲ့ဆိုနောက်ဆူတောင်းတစ်ခုပြောတယ်ဗျာနောက်ဆူတောင်းကနမနောဝသရီရဝမံကတိသကကတသိကတသိဥပဟင်ညိဌအေတံသကဝရံဝရေເດວານະມິນານະດະກໍສູຍະເດຕະກະຕະຈາມິນມັງກະຕິງາຕີຫູໂຕຈ້ອງຈ້ອງມັງກະຕິງາປິ້ວມີແດຈ້ອງຈ້ອງງາປິ້ວມີແດຈ້ອງຈ້ອງງາຈັ່ງມີແດຈ້ອງຈ້ອງມັງກະຕິງາຕີຫູໂຕຈ້ອງຈ້ອງປະຣະຕະປະລິຕັນໂຕລະບັນໂຕອີກາຍໍວາມະນະວາກູມາເວພິພິໄສມາເວພິພິအရာစီဘေသောအကမြမဥပဟိညေတဆေရပင်ပန်းမဖြစ်ကြပါစေနဲ့ငါဒီဟူသောကြောင်းကြောင့်သူရပါတော့ကိုဆေးရစိတ်ဆေးရမဖြစ်ကြပါစေနဲ့နားလည်တယ်နော်ဗါတယ်လဲငါဒီဟူသောကြောင်းကြောင့်သူရပါတော့မကိုဆေးရစိတ်ဆေးရမဖြစ်ကြပါစေနဲ့ဘလောက်ကောင်းတယ်လေလို့ဟုတ်ရောပရိသတ်ဒီစုတော်မျိုးကိုတခါမှတောင်းဘူးပုံမပေါ့ဒီကနေ့ဖြစ်နေကြတာကတော့ပြောင်းပြန်ပဲအဲ့ဒီရွေးချင်းနဲ့ငါနေကောင်းသက်သာရင်ပြီးရောငါနေရထိုင်ခင်းကောင်းကောင်းရရင်ပြီးရောငါကောင်းကောင်းဆန်းရရင်ပြီးရောငါချမ်းသာရင်ပြီးရောအေးသူများတွေအရင်မလုံနိုင်ပါဘူးဘသူပဲလို့ပြည့်ပြည့်ငါချမ်းသာပြီးစရန်ဆိုတဲ့စိတ်ဓာတ်မျိုးတွေကဒီကနေ့ထောကားလာတယ်အဲ့ဒီလိုဒုက္ခလာတဲ့ရေယုံမာတွေကို how to protect ပေါ့ဘယ်လိုတန်းမလဲဆိုရင်ဟောဒီမှာကန္နာရဲ့စူတောင်းတဲ့ဒါငါဒီဟူသောကြောင်းကြောင့်သူတော်ဘာတို့ဘာမဖြစ်ပါစေနဲ့ကိုယ်ဆင်းရဲစိတ်ဆင်းရဲမဖြစ်ကြပါစေနဲ့လူလောကကြီးတဲ့ရောက်လာတဲ့လူတယောက်က benefactor of others ပဲဖြစ်ဖို့ကောင်းတယ်သူတော်ဘာရဲ့ဟဲ့လားအကျိုးကျေးဇူးကိုဆောင်ရွက်တဲ့ကျေးဇူးပြုသူတယောက်ပဲဖြစ်ဖို့ကောင်းတယ်။သူတော်ဘာတို့ရဲ့အကျိုးကျေးဇူးကိုနှောက်ယှက်ဖြစ်စည်းတဲ့လူမျိုးကဘာမြကြီးပေါ်မှာမဖြစ်ကောင်းဘူးပြိတ္တာကြီး။အဲဒါကြောင့်ဒီစုတောင်းကိုတဏ္ဍတုံးလို့ဘုန်းကြီးတို့ကတော့တိုက်တွန်းတယ်။ဘဝလမ်းညွန်ကောင်းကောင်းပေးသွားတာကဏ္ဍအသားသာမဲရနော်။နှလုံးသားဘလောက်ဖြူတယ်ဆိုတာဒီစုတောင်းကိုပဲကြည့်ရအောင်။အဲဒါကြောင့်အလုံးပြိတ္တာကြီးဒီစုတောင်းရအောင်ဣသောပြုရိယဣသောပြုရိယမြတ်ပုံညာကြောင့်ဘဝထို့ထို့နောက်အဟောဝဲနတ်ကိုကြောင့်သာသူတို့မာလည်းရင်လက်ပြာကိုစိတ်တစိတ်စိတ်မြတ်ဧရေဒုက္ခမဖြစ်ကြပါစေနှင့်ဣသောပြုယမြတ်ပုံညာကြောင့်ဘဝထို့ထို့နောက်အဟောဝဲနတ်ကိုကြောင့်သာသူတို့မာလျင်လက်ပြာကိုစိတ်တစိတ်စိတ်မြတ်ဆင်းရဲဒုက္ခမဖြစ်ကြပါစေနဲ့เออสุรังเป็นเมียยา5မျိုးမမုံမရဇင်းနဲ့ပါထက်ထားတဲ့เนาะ6မျိုးရှိပါပြီဟုတ်လားအဲဒီကမှာနတ်တို့သနေတဲ့ကြမင်းကဩ
ဒီရိယေစုတောင်းနေကြီးညိုစရာများကောင်းလိုက်တာဘဝလူလောကရဲ့ဖြစ်လာတဲ့လူသားတွေကိုကြောင့်သူတော်ဘာချမ်းသာဖို့ပဲကိုကြောင့်သူတော်ဘာဒုက္ခမဖြစ်သင့်ဘူးလို့ကန္နာကတော့ညွန့်သွားပြီကန္နာယတိရဲ့အကျင့်ကြောင့်ငါဒုက္ခမဖြစ်ဖို့ဆိုတဲ့ဥစ္စာကန္နာကိုယ်တိုင်ကြီးရွယ်လို့ဆူတောင်းပြီးသား အဲ့ဒါကိုရှင်းရှင်းလင်းလင်းဒီတရားနားလည်ပြီးတော့ပြန်ဖို့ကောင်းပြီတရားကမပြန်မှုနည်းနည်းရှာရှည်သေးတယ်အန္တရာယကရာတဲ့သမထဝိပဿနာအလုပ်ကိုအန္တရေပြုတ်တတ်ကောင်းသောဘာကိုအန္တရေပြုတ်တတ်သမထအကျင့်ဝိပဿနာအကျင့်ကိုအန္တရေပြုတ်တတ်ကောင်းသောဘုသာပြင်းထန်ကောင်းသော အာဘာဒနာယောဂရွေမေခံငတ်တန်တမမဝေပေဘဝမာမဒီယောဂါရီမဖြစ်ပရအစေနဲ့အနာကင်းကွာချမ်းမှာစွာနေရပါလို့ဤဆိုတဲ့အာလောသောသူတော်ကောင်းတွေစူတောင်းပါတယ်သို့တော့ကန္နရေတည့်ရဲ့စူတောင်းကတမျိုးအနာကင်းကွာချမ်းမှာမရသေးစူတာကတော့လောကကြီးစည်းစိမ်ကလေးကိုခံစားပြီးတော့ကာမဂုဏ်ကို မိမ့်မိန်ကြီးစမ်းသုံးဖို့ဆိုတဲ့ရွေချင်းနဲ့ကျမ်းမာရေးဆူတောင်းတောင်းတာမဟုတ်ဘူးဗျာဒီမှာဆူတောင်းတာကတော့တော်ထဲမှာကန္နရသေးကဘယ်နှယောက်နေလဲတယောက်တည်းနေနေမကောင်းလို့ပါဆိုလို့ရှိရင်နှိပ်ပေးမယ်လူလည်းမရှိဘူးရေနွေးလေးချိုးပေးမယ်လူလည်းမရှိဘူးတရားမင်းကတော့ဘယ်နှယောက်အဲလေးယောက်အငယ်တွေကနှစ်ကလေးငါးသန်းဆိုတရားမင်းကိုစောင်းလိုက်သလိုလိုတော့ဖြစ်သွားတယ် တယောက်တည်းနေတဲ့ငါ့မှာရေဘူးရင်ကန်းလက်မဲ့လူမရှိတဲ်အတွက်သူတော်ကောင်းအလုတ်ကိုအနောက်အရှေ့အလွန်ပြီးတဲ့အနာယောဂါတွေဘေဘဝမှာမှာဘယ်တော့မှမဖြစ်ပြရသေးနဲ့ကွယ်အနာကင်းကွာချမ်းမှာစွာဖြင့်သိခါသုံးရအကျင့်မြတ်ကိုတော်ကြီးမြင့်မဲမှာတယောက်တည်းကျင့်နိုင်ရပါလို့ဤဒီစုတောင်းပါတယ်ဟေ့ဘုရားပေးနိုင်ရင်ပေးလို့ ရပေးနေလားမပေးနိုင်ပါဘူးပြိတ္တာမပေးနိုင်ပဲနဲ့တောင်းခိုင်းနေတာအဲ့ဒါရောဒေဝနာမိနနတ္တကိုဆူရတဲ့သိက္ခာတရားမင်းအရိဉ္ဇိမေဝိဟရတောတောကြီးထဲမှာတယောက်တည်းနေလေရှိတဲ့မင်းကအန္တရာယကရာသမထဝိပဿနာလုပ်ငန်းကိုအန္တရာယ်ပြုတ်တတ်ကုန်သောဘုသာပြင်းထန်ကုန်သောအာဘာဒနာယောဂရိမှာဥပ္ပေစေယံဘေဘဝမာမဘယ်တော့မှအနာယောဂရိမဖြစ်ပြရသေးနဲ့လို့ ပတ္တမဝရခုနှစ်ခုမြောက်သောဆုလကောရာရှိတောင်းဆိုလိုက်ပြီးဒေဝနာမိနသကြမေတံဝရတောဆုကိုတုံသင်သကြမေငါဒိသာတရယာတိမေနိုင်ပေးသောဘာလို့ရာရှိကောင်းစွာမသိတောင်းဆိုတော်မူခဲ့ပါပြီတည်းအနာကင်းကွာကြမ်းမှာစွာဖြင့် သာသနာလုံးအားထုတ်နိုင်ရပါလို့ဤတိစုကိုငါတောင်းတဲ့သင်္ကြန်ပေးနိုင်ရင်ပေးလို့ခုနှစ်ခုမြောက်ဘုန်းကြီးတို့ထက်တာကမမုန်းမရစေနဲ့အပါဝဲဆိုလို့ရှိရင်တိစုသည်နမခုနှစ်ကဲအလုံးတောင်းကြရအောင်ဤသောပြုရာမြတ်ဘုံညချောင်းဘဝထိုးထိုးနောက်အဟိုဝဲတကိုရီသည် တော်ရမိကသာယာမိကအနာကင်းကွာသာယာမိကကျမ်းမာစွာဖြင့်သုံးရသိခါသုံးရသိခါပါဒနာကောင်းစွာအားထုတ်နိုင်ရပါလို့ဤသောပြုရသိခါမြတ်ပုံညချောင်းမြတ်ပုံညချောင်းဘဝထိုးထိုး နောက်အဟိုဝဲတကိုရီသည်တို့ရမိကသာယာမိကအနာကင်းကွာသာယာမိကကျမ်းမာစွာဖြင့်သာယာမိကသောရသိခာသာယာမိကသာသနာကောင်းစွာအားထုတ်နိုင်ရပါလို့ဤသောပြုရသာယာမိကမြတ်ပုံညချောင်း ဘဝထိုးထိုးနောက်အဟိုဝဲတကိုယ်ဒီသည်တို့ရမိကသာယာမိက
အနာကင်ကွာအနာကင်ကွာကျမ်းမာစွာဖြင့်ကျမ်းမာစွာဖြင့်သုံးရသိခါသုံးရသိခါအာသနာကောင်းစွာအားထုတ်နိုင်ရပါတော့ဤအာသနာကောင်းစွာအားထုတ်နိုင်ရပါတော့ဤအေကနာအသံမဲပြီမဲ့စိတ်ထားဖြူတယ်အသံမဲပြီမဲ့လည်းပဲစကားဖြူတယ်နော် နေရမဲပြီမဲ့လည်းပဲအကျင့်ဖြူတယ်နော် नेया मैं भी मेले में अचें फ्यूरे तेरा रजा में ये कहा अल्लों काउने सुराव में नाला मीरा डाउ डे ना जाऊं कहना सिंह दे सेमिया सिंह द्वारी विला लो रजा मटुए भी बाबू या मटुए भी रे जाऊं हरे माजी उसे ये काउने दे सुराव नाउ डे डरे काउने सुराव सीधी ला တော်တော်ရှာရှည်တဲ့တရားနားကအေးအေးစိစိကျင့်နေတာလာပြီးတောင်းမေးမြောက်မေးတယ်အလုတ်ပြက်ပြီဒီတရားလာတဲ့အတွက်ကဲဒီတရားတော့နှင်မဖြစ်တော့မှာပဲဆိုပြီးတော့ကန္နာကရှိတယ်ရှိတယ်အကောင်းဆုံးဆုတောင်းနောက်ဆုံးဆုတောင်းရှိတယ်ကဲအဲ့ဒါလေးတောင်းစမ်းမှာကျုပ်ချားခြင်းနဲ့ဆိုတော့ရင်သေးကအာနာစရာကြီးရတဲ့အဲ့ဒီဆုတောင်းအောင်ဘာဖြစ်လို့အာနာတရားအာနာလား ဆိုတော့ရကြနည်းနည်းမျက်လုံးပြူသွားတယ်သူစားဒါများတောင်းမလားလို့အာမနာနဲ့ဆူတောင်းနေကတော့ကောင်းနေတာတောင်းတာတောင်းကျုပ်ကကြီးညိုခြင်းလို့ပါဆိုတော့ကိုင်းသာဆိုလဲအာမနာရန်တောင်းမယ်တော့တောင်းပါတော့ဆိုတော့ပါတောင်းတယ်နေဝနာမိတ္တနတ္တကိုဆိုရတဲ့ကအပ္ပကမအဟံဃာရိသဗ္ဗကမ္မသမိဋ္ဌိတံအလုံးစုံသောကာမဂုဏ်တွင်နေပြည့်စုံ၍နေသော ตัปปะกามะตมิฏฐิตมิฏฐิสรว่าปิสงนาโกตมิฏฐิขอตัปปะกามะตมิฏฐินะกามะโกอလုံးสงฤในปิสงนี้นี่เนี่ยดันตะดิตะตินโตโลตะโพชื่อเดวะวนังนัตโตเยยกอสิงโกมาปะติเปดอมะมะเมียนมะยะสิเนโรตั้วยอตินโลตะจาจุบเปดอมะมะเมียนมะยะสิเนเอริสุดอง နောက်ဆုံးဆုတောင်းမဲ့တရားကြီးဆိုတော့ပါဟာဒါတော့ငါနင်တာပဲဟိဆိုဒီကမှနားလဲတော့တုံလပတ်နေနာမဟုတ်ပါဘူးယာနောက်ဘယ်နဲ့ရနေနေပါဘုန်းကြီးတို့ကကြာကြာကြီးနေနေမှသေလို့ဆုတောင်းပါတယ်တရားကတော့နောက်ချက်ပေးလို့နှင်းကိုနေရမှာတေတော်တရားကျုပ်ဘယ်တော့မှမမြင်မရစေနဲ့ဆိုဦးရကတို့ကတော့ကတော့ဝဲဒီပါဒီထိုးထိုးပြီးတော့ဟလာဘုရောတရားကြွားပါကြွားပါနဲ့အကြီးကျယ်ပင့်ဖိတ်နေတဲ့ကြားထဲမှာ ရှင်ရသိကတော့ရာလာနေတာတောင်မှဟဲ့လားဖိတ်စာမကမ်းမဲနဲ့ဝိဇာလန်းကလာတယ်ဆိုတာလို့ပေါ့လေသူတရားကမဖိတ်မကြပဲနဲ့ရောက်လာတဲ့တောင်မှနှင်ထုတ်တာဘာဖြစ်လို့လဲလို့ဆိုတော့ဟဲ့တရားနှင်တော်တော်ရှာရှည်တဲ့ကောင်နေလို့တရားခဏခဏလာရင်သူဇာတာခေါ်လာလိုက်သူဓမ္မခေါ်လာလိုက်သူသိတာခေါ်လာလိုက်သူနန္တာခေါ်လာလိုက်ခူကြီးအစင်းရှိတဲ့နတ်သမီးနှစ်ကလေးငါးသန်းခေါ်များလာမယ်ဆိုလို့ရှိရင် ငါရဲ့သိစိတ်တွေဖောက်တယ်လေအာအဲ့ဒီစိတ်တော့မပေါက်ပါနဲ့ဘာကိုင်းဆိုပြီးတော့တရားပြန်သွားတာအဲ့ဒီတွေကတရားပြန်တာခုဒီမလာတော့ဘူးတဲ့နော်ကိုင်းအာလုံးတော့တုံလပါးတွေဘိုင်းဘိုင်ပါဗျာအဲ့တော့တရားကဒါဆိုရင်လည်းကောင်းပါပြီဆိုစိတ်ချလက်ချငါစိတ်တွေမချောက်မှုဆိုပြီးတော့ရေသိကြီးတောင်းပန်ပြီးတော့တရားပြန်လေမြတ်စွာဘုရားကဒါပြန်ပြောတာချစ်သာအာနန္ဒာဒီနေရာပေါ့ကွာဒီနေရာပေါ့ ဘုရားကိုယ်တော်ကြီးတွေပဲနေရာလဲဒီနေရာပဲအယံကဏ္ဍဘုံမိပရိသောဟောဒီမှာမဲနေနေတဲ့မြေခွက်ကြီးပဲဟောဒီမဲနေတဲ့မြေခွက်ပေါ်မှာမဲတဲ့ယသိကိုမဲတဲ့ချင်းချင်းနဲ့မဲတဲ့အစားစားစားတဲ့တို့တရားလာပြောတော့ဖြူစင်တဲ့အကျင့်နဲ့ဖြူစင်တဲ့နှလုံးသားအကြောင်းငါဘုရားရှင်းပြလိုက်တာရှင်သာအာနန္ဒာဒီနေရာပေါ့ကွာအဲ့ဒီတော့ငါတရားမေးဟာ ယခုတော့ညီတော်အနုရုဒ္ဓပဲဘောကွာအဲ့ဒီတော့ကအသံမဲတယ်လို့ပြောခံရတဲ့ကာဏယသိဆိုတာ
ငါဖျားပဲလို့ဇာတကကနဆအတုပတေသနာတော်ကိုသမောဒာနေသည်ကောင်းစွာမသိစုပေါင်း၍ပြတော်မူလိုက်ပါပေသည်ဘာတော့မလဲခုနပါးတည်းကဘာတော့မလဲကဲဘယ်အကြိုက်ဆုံးလဲအကုန်လုံးကြိုက်သလား ကောင်းလုံးကြိုက်ရင်ကောင်းလုံးတောင်းတခုရီကြိုက်ရင်တခုရီတောင်းရှိကအကောင်းလုံးခုနှစ်ခုစလုံးကိုတောင်းပေးနေပြီနေကုန်းကြုံမှာဘယ်ဥစ္စာကို choice လုပ်မလဲလို့နည်းနည်းလေးဘုန်းကြီးတို့ပြိတ္တာကို ဘယ်ကိုကြောင်းသာသူတို့မှလည်းဆိုရင်တော့ဒါကတော့ guidance of the mankind เนาะလူသားတို့တရားလုံးအတွက်ဒါဘာဖြစ်လဲလမ်းညွှန်ပဲအကောင်းဆုံးစုတော်ကဒါအဲ့ဒီတော့ဟဲ့လားအချင်းကိုဆစ်ဖြစ်အောင်လို့ဒီနှစ်ခုတောင်းပြီးတော့နေကုန်ချောက်ရအောင်เนาะဆိုတော့ဤသို့ပြုရဤသို့ပြုရမြတ်ပုံညကြောင့်မြတ်ပုံညကြောင့်ဘဝထောထိုးလောက်အဟောဝဲငါကိုကြောင့်သာ သူတို့မာလယင်သူတို့မာလယင်လက်ပြကိုစိတ်လက်ပြကိုစိတ်ကစိမ့်စိမ့်မြတ်ကစိမ့်စိမ့်မြတ်သိရဒုက္ခမဖြစ်ကြပါစေနှင့်ဖြစ်ကြပါစေနှင့်ဤသို့ပြုရဤသို့ပြုရမြတ်ပုံညကြောင့်မြတ်ပုံညကြောင့်ဘဝထောထောနောက်အဟောဝဲတကောဒီဒီတို့ရမိက အနာကင်းကွာကျမ်းမာစွာဖြင့်သုံးရသိခါသုံးရသိခါအာသနာကောင်းစွာအားထုတ်နိုင်ရပါလောဤအေးဆုတောင်းရောဒေသနာတော်ရောအလုံးစုံပြီဆိုလို့ရှိရင်ဘုန်းကြီးကအလုံးအတွက်ဆုတောင်းမေတ္တာပို့ပြီးတော့ဤကုန်းချုပ်ပါပြီဗျာ သေတိတံမေမဟာပုံညံဓမ္မဒေသနာအသိဉ္စိတံဒေနသာဝေသုခယံသူသနာအိဋ္ဌသမင်္ဂိတောမေမယဒေသကပြေသောတရားဟောဆရာငါသည်ဓမ္မဒေသနာအသိဉ္စိတံသိညာကျူနေ့မှစပြီ2369ရက်တခုလ3ခုရက်နေ့ကစပြီးတော့1369ရက် 73ရက်နေ့တိုင်အောင်9ရက်တို့ကာလပါလောင်တနေ့2ချိန်2ချိန်တနေ့2ချိန်2ချိန်နိုင်ပေါင်း59နိုင်မြတရားဒေသနာကိုဟောပြပြသဆုဆုံးမှရတဲ့ကောင်းမှုမင်္ဂလာဖြာဖြာကြောင့်သင်္စီတံမေမှာပုံညံဓမ္မဒေသနာအသိဉ္စိတံမေမယကာသည့်ဓမ္မဒေသနာသင်္စီတံတရားဒေသနာဟောဆိုရခြင်းနှင့်ဆက်ရှင်သော ยามาปัญญาจึงก้าวมุมงคลพยาพยาก็ตินสีตันก้าวซ้อมะเตสู่ส่งยะเบบีเตนะโตตุสีบุธรรมทานะโซเรก้าวมุอะทูจองตาเวลวนยะยะนะอะพยาพยาเปมาเมจ้วนกะเปอ้อตออะลงส่งกงตอสนาเตยานะปริตันเนตะกว่าตัตตวะหูนะลุเปมาบ้องเมียสวาโตติไอฏะตะเมงีนอมีบิโตหลู ต้องตะอะตอกองโจฉันตาไอฏะอะดุรุจิตติมิงคลาป้องโตเนปิสงญากงนิภิยฤทุกขยันตุยะนิกาสะนิพพานยะติบวะตันอังไสยชวนลันยวยจัญญะฉันจังตะทาสิรอมุจะบาสิกังปะติ